တဲ့ကန်နေနဲ့ရဲရီနေရနော်စကားတွေပြောကြပြုတ်ကြနေတောက်ရတဲ့နေတောက်ကြစနိုးတာဝါတွေမျက်နာတွေတုံနေကြနေတကယ်တမ်းလုံခြုံရေးယူတယ်ဆိုတော့ရဲဟာဒီဘေးမှာမတ်တရက်နေတဲ့ကန်နေနဲ့နီးနီးကပ်ကပ်ထိုင်ပြီးတရင်တနည်းဖြစ်အောင်မနေရဘူးရှင်းနေဥက္ကုဏီကိုလှုပ်ချန်ခဲ့တဲ့တနသမားကြည်လင်းရဲ့35ချိန်မြောက်ရုံချိန်ကိုဒီဇင်ဘာ15ရက်နေ့မှာစစ်ဆေးခဲ့ပါတယ်ဒီတစ်ခေါက်မှာတော့လက်နက်ပါကူဒူရဲမှုကြီးဇော်တန်းကဖန်စီရမိတဲ့လက်နက်တွေနဲ့လက်နက်အမျိုးအစားတွေအကြောင်းထွက်ဆိုခဲ့တယ်လို့ဒူရဲမှုတင်အောင်မိုးကတော့လေးစိတ် CCTV မှတ်တမ်းတွေပါဝင်လုတ်ကြံမှုဖြစ်ခံပြီးအောင်ဝင်းခိုင်ကြည်လင်းနဲ့အောင်ဝင်းစော်တို့ဖုန်းပြောဆိုခဲ့ကြတဲ့ဆိုတာတွေကိုလာရောက်ထွက်ဆိုခဲ့တာဖြစ်ပါတယ်ဒီကနေ့ထွက်ဆိုမှုဟာအမှုရဲ့ဂွင်းဆက်တွေကိုပိုပြီးပြင်းပြင်းလာစေတယ်လို့ဆိုလာသူက၈နှစ်ဦးနေလာပါဖပီလူမြောင်နေတဲ့အောင်ဝင်းခိုင်ရဲ့အောင်ဝင်းစော်ရဲ့ကြည်လင်းနဲ့ဟာဒီလုတ်ကြံမှုဖြစ်မြောက်အောင်အတွက်ကိုသူတို့ချိန်သားကိုက်ဒါရောက်ပြီးတော့စုံစမ်းနေနောက်တစ်ခါဒီလေးဆက်ရောက်တဲ့အချိန်ကြီးအားလုံးကြည့်ရှုတယ်နောက်ထပ်နောက်ဆုံးပြီးပြောမယ်ဆိုရင်စီမှတ်တမ်းတွေရဆိုလို့ရှိရင်ဥက္ကုဏီရဲ့တမီးနဲ့အတူတူဘေးမှာရက်ပြီးတော့ဆောက်ဆိုင်နေအဆရှိတဲ့ချက်တွေအားလုံးကစီမှတ်တမ်းတွေရတဲ့ပေါ်ဒါကိုကော်ဖန်ထပ်ဖြစ်အောင်ပြီးတော့ဒါရောက်ဖတ်ဆိုခဲ့တာဖြစ်တယ်ပေါ့အဲ့တော့ဒီဖတ်ဆိုချက်တွေရပြီးမယ်ဆိုလို့ရှိရင်တော့ဒီမှုရဲ့ခွင့်ဆက်ကပုံမူပြီးတော့ပြည့်ရွာခိုင်မှာပေါ်လာတယ်လို့လည်းပြောမှာဖြစ်ပါတယ်ရှင်နေဦးရောဘတ်ဆန်းအောင်ကတော့လက်နက်ပါကူရဲမှုကြီးရဲ့ထွက်ဆိုချက်တွေကပြည်စုံလုံလောက်အောင်စစ်ဆေးထားတာမျိုးမရှိဘူးလို့ဝေဖန်ခဲ့ပါတယ်။ပြီးတော့ပြည်ခံတွေနဲ့ရဲတွေရင်းရင်းနှီးနှီးနေတာကိုလည်းဝေဖန်ခဲ့ပါသေးတယ်။ဒီအမှုကိုစိတ်နေတယ်ဆိုတာကအပြိုတန်းစင်တာမို့လူအဖွဲ့စည်းကိုချိန်ချောက်တဲ့အတွက်ထမ်းမှန်ပြီးတော့ဒီလိုအမှုမျိုးမပေါ်ပေါက်အောင်ပြည်ပြည်စုံစုံစစ်ရမှာအကူအကမပြည့်မစုံနဲ့ဆိုတော့အမှုဆွဲဆွဲတဲ့ဘက်မှာအာဏာချက်တည်ရှိတယ်။နော်အဲ့ဒီကဲလို့ဥမာဘယ်သူကိုရောင်းလိုက်တယ်။ဘယ်နိုင်ငံကိုရောင်းတယ်ဆိုရင်ဘယ်နိုင်ငံအနေတစင်ဆက်နွယ်လာတယ်။နောက်ပဲမှာဘသူဒီကြံသေးတယ်ဆိုတာလောက်ရမယ်။နောက်တစ်ချက်ကအခုအမှုစစ်ဆေးနေစဉ်တခြားမှာထူးခြားချက်ကတရားခဏင်းနဲ့ရဲရီနေရနော်စကားတွေပြောကြပြုတ်ကြနေတောက်ရတဲ့နေတောက်ကြစနိုးတာဝါတွေမျက်နာတွေတုံနေကြနေတကယ်တမ်းလုံခြုံရေးယူတယ်ဆိုတော့ရဲဟာဒီဘေးမှာမတ်တရက်နေမှာ